ဖေဖော်ဝါရီလနေ့မှာဖွင့်လာမယ့်အခင်းချင်းသည်မြန်မာနိုင်ငံတော်အသစ်တစ်ခုကိုလည်းပဲဦးတည်သွားတဲ့ခြေလှမ်းအစဖြစ်နိုင်တယ်ခုနကပြောတဲ့ EU လက်မှတ်ထိုးတဲ့အင်အားစုတွေဘက်ကတင်ပြတဲ့အသွင်ကူးပြောင်းရေးအစိုးရဆိုတာဖြစ်ကောင်းဖြစ်နိုင်တယ်အဲ့ဒါကြောင့်လာမယ့်အစိုးရပုံကရမ်းမှာကာကွယ်ရေးနဲ့လုံခြုံရေးနဲ့ပတ်သက်တဲ့အင်အားစုတစ်ခုကတည်ထောင်သွားနိုင်တယ်ငြိမ်းချမ်းရေးနဲ့ပတ်သက်တဲ့တိုင်းသားရေးရာနဲ့ပတ်သက်တဲ့ကဏ္ဍတစ်ခုကတည်ထောင်သွားနိုင်တယ်အဲ့တော့ပထမ3နှစ်တာကာလမှာဝန်ကြီးချုပ်တာဝန်ကိုသူယူခဲ့တဲ့အနေအထားကနေ SSC ဥက္ကဋ္ဌယုံဝန်ကြီး4ပါးကိုအတွင်းစည်းထဲမှာထားပြီးမှမူဝါဒရမယ်ဆိုရင်ကျွန်တော်တို့နဲ့ဒေါ်ဆန်းစုကြည2017လောက်တွေ့ကြတဲ့ကမြန်မာတပ်မတော်ရဲ့လက်ရှိအနေအထားကိုဘယ်လိုပြောင်းကြမှာလဲနိုင်ငံရေးထဲမှာကျွံနေပြီးသူနိုင်ကိုနိုင်ဖို့ပြင်နေအားလုံးနိုင်အောင်ပြည်ထောင်စုကြီးတစ်ခုလုံးနိုင်သွားအောင်ကျွန်တော်တို့အားလုံးပြည်ထောင်စုကိုအနိုင်ပေးလိုက်ရင်မကောင်းဘူးလားโอเคดร.เอ็มหมอมิงลาပါဆရာอ๋อมิงลาบาเปียมิงลาบาโอเคဆရာအခုလက်ရှိနိုင်ငံရေးအခြေအနေနဲ့ပတ်သက်ပြီးတော့ဗောနော်ရှေ့ဆက်ဖြစ်နိုင်မယ့်အခြေအနေပုံမှာဆရာရဲ့သုံးသပ်ချက်ကိုမေးလိုတာပါအဲ့တော့ပထမဆုံးအနေနဲ့လာမယ့်30တဲအနေနဲ့အကုန်ဗောနော်ရှေ့လက်တည့်ရက်နေ့ကစပြီးတော့ဟိုစစ်ကောင်စီသွားမဲ့ပုံစံကိုဆရာဘယ်လိုသုံးသပ်ထားပါလဲဗျာဘာလို့ဆိုတော့အခုက6လတက်တန်းတိုးတာကအခုပြည့်ပြီဗောနော်ကျွန်တော်တို့30တဲ့ရက်နေ့ဆိုအဲ့တော့လာကုန်မှာဖြစ်နိုင်ခြေကနောက်ထပ်6လတက်တန်းဒီလိုပဲတိုးသွားမယ့်အနေထားလားဆရာရဲ့သုံးသပ်ချက်ကိုသိလိုပါတယ်ဗျာအဲ31ဆိုတာအချက်လက်ကိုအခြေခံပြီးတော့စဉ်းစားမှဖြစ်မှာပေါ့လေအဲ့တော့ဗိုလ်ချုပ်ဘူကြီးဖက်ကပြီးခဲ့တဲ့နိုင်ငံရေးပါတီတွေနဲ့လွတ်လပ်ရေးနေ့အလွန်တွေ့တဲ့ပွဲမှာတစ်ချက်တစ်ချက်ထောက်ပြတာရှိတယ်အဓိကကရွက်ကောက်ပွဲမှာတိတိကျကျမဲစင်းကိုရဖို့အတွက်2024အောက်တိုဘာလလောက်မှာတကောင်စင်းပြေလုံးကျော်ကောက်ဖို့ရှိတယ်အဲ့ဒီဥစ္စာအခြေခံပြီးမှခိုင်မာတိကျတဲ့မဲစင်းတစ်ခုရလာရင်ရွက်ကောက်ပွဲကိုကျင်းပမယ့်ကောက်ပွဲနဲ့လုံခြုံရေးကောင်စီကိုတာဝန်ပြန်အပ်မယ်ဆိုတဲ့သဘောဆောင်တဲ့သူ့ဘက်ကညွှန်းဆိုတာတွေပြောတာရှိပါတယ်။နောက်တစ်ခုကအခြေခံဥပဒေပါပေးထားချက်အဲ့တော့425အခြေခံဥပဒေပုံမှန်ကိုပြန်ကြည့်ရင်လည်းဒေါ်သေးတာဦးတို့ဖွင့်ဆိုချက်အရဆိုရင်တာမန်မဟုတ်တဲ့အခြေအနေနှစ်ချိန်ယူပြီးပြီ။အဲ့တော့ထပ်ယူမှပဲတကောင်စင်းကိုကောက်နိုင်တဲ့အနေအထားရှိတယ်။ဆိုတော့တကောင်စင်းကောက်မဲ့ကာလကလာမယ့်6လအလွန်မှာဖြစ်တဲ့အခါမှာ6လနှစ်ချိန်သွားမှဖြစ်မယ်ဆိုတဲ့သဘောကတော့ဖြင့်ပြီးခဲ့တဲ့နိုင်ငံရေးပါတီများတွဲဆုံပွဲမှာသူ့ဘက်ကအဆိုပြုတယ်။ဒါသူ့ဘက်ကပြောတဲ့အချက်အလက်တွေကိုမူတည်ပြောရရင်6လ2ကြိမ် SSCD တည်ငြိမ်အေးချမ်းပြီးမှရွေးကောက်ပွဲအခင်းချင်းပေါ်ပေါက်နိုင်ပြီးမှကာကွယ်ရေးနဲ့လုံခြုံရေးကောင်စီကိုမိမိရဲ့ယာယီတာဝန်ကိုပြန်အပ်နှင်းနိုင်အောင်ဆိုတဲ့သဘောနဲ့သွားနေတယ်လို့တော့ဖြင့်သုံးသပ်လို့ရပါတယ်။အဲ့တော့ဒီရွေးကောက်ပွဲနဲ့ तू ကပြန်ထွက်ရမှာပေါ့အဲ့တော့ခုနကဂျားမှာတဆင့်ခံတာကဟိုတကောင်စင်းကောက်ဖို့ तू စူးစမ်းနေတယ်ဆိုတော့လက်ရှိတိုင်းပြည်ရဲ့အခြေအနေကဟိုရွေးကောက်ပွဲရောတကောင်စင်းကောက်ဖို့ရောအခက်အခဲရှိနိုင်တယ်လေအဲ့တော့ဒီအခင်းကြီးကိုကြော်လွှားဖို့အခြေအနေအောက်မှာအခုဟိုစစ်ကောင်စီနဲ့ဆက်ဆံနေတဲ့ EU တွေကတော့ဒီအခုလာမဲ့အပြောင်းအလဲမှာတရက်နေကြရင်ဟိုအစိုးရဖွဲ့တဲ့ကောင်မှာအသွင်ကူးပြောင်းအစိုးရပုံစံဖွဲ့ပြီးတော့ကြော်လွှားဖို့သူတို့ဟိုအကြံပြုထားရှိတယ်အဲ့ဒါကိုဖြစ်နိုင်ကြည်ရှိလားတကယ်လို့အဲ့လိုဖြစ်နိုင်မယ်ဆိုရင်ရောပိုကောင်းတဲ့အခင်းချင်းမျိုးဖြစ်လာနိုင်မလားဆရာအဲ့ပေါ်ပါများပြောလို့အဲ့ဒီဟာနဲ့ပတ်သက်လို့အခုเนาะလာမယ့် January 31ရက်နေ့မတိုင်ခင်လေးမှာ SSC ဥက္ကဋ္ဌယုံရဲ့ဝန်ကြီး4ပါးကိုခန္ဓာတွေ့တယ်တစ်နှစ်3ကိုပထမကြေညာပြီးမှ3ကိုတော်တော်လေးเนาะနောက်ကျပြီးမှကြေညာတာတွေ့အဲ့3မှာဦးအောင်ကျော်ဟောဆိုတာကိုတွေ့တယ်အဲ့တော့ဝန်ကြီးတစ်ပါးတစ်ပါးဒီသမ္မတယုံဝန်ကြီးကိုယ်က6ပါးနဲ့ SSC ဥက္ကဋ္ဌယုံဝန်ကြီး4ပါးဆိုတာပုံစံတူတဲ့သဘောဖြစ်နေတာပေါ့ဆိုတော့အတွင်းစည်းထဲမှာသူ့ဘက်က SSC မူဝါဒရမှတ်တဲ့အပိုင်းမှာဌာနတစ်ခုတစ်ခုချင်းလိုက်သွားမဲ့သဘောတွေ့ပါတယ်ဥပမာဆိုပါတော့ဥက္ကကိုလိုင်းနိုင်ငံသားရေးနဲ့ဘာညာရှိမှာပေါ့လေဥက္ကောင့်နိုင်ဦးကြတော့စီးပွားရေးဘာညာရှိမှာပေါ့ဥက္ကောင့်ကျော်ဟိုကတိုင်းသားရေးရာတို့ခုနကငင်းချမ်းရေးတို့မျိုးသားပြန်လဲရင်ကြားဆိုစီရေးလို့လည်းရှိကောင်းရှိနိုင်ပါတယ်။အဲဥမိုးအောင်ကြတဲ့ခါကျတော့ကာကွယ်ရေးတို့တခြားလုံခြုံရေးတို့ရှိနိုင်ပါတယ်။အဲ့တော့ပထမ3နှစ်တာကာလမှာဝန်ကြီးချုပ်တာဝန်ကိုသူယူခဲ့တဲ့အနေအထားကနေ SSC ဥက္ကဋ္ဌယုံဝန်ကြီး4ပါးကိုအတွင်းစည်းထဲမှာထားပြီးမှမူဝါဒရမယ်ဆိုရင်အပြင်စည်းတနည်းအားဖြင့်မူဝါဒကိုအကောင့်တွေပို့တဲ့အစိုးရဝန်ကြီးချုပ်ဦးဆောင်တဲ့အစိုးရမှာအများလက်ခံနိုင်တဲ့ငင်းချမ်းမှုကိုပို့ဆောင်နိုင်တဲ့တိုင်းသားချစ်ချင်ခိုင်မာမှုမျိုးသားပြန်လဲရင်ကြားစေမှုတိုင်းသားလက်နက်ကင်ဖူးစည်းများကိုပြည်တော်စုကိုဘလို့ဟလာစုပေါင်းပြီးမှပြန်လုပ်ဖို့အသင့်ပြီးဒီလက်နက်ကင်ပြည်ပခါကလည်းရုံးခွက်ဖို့လိုပြီဆိုတဲ့မူဝါဒတွေကိုအကောင့်ထေပို့ပေးနိုင်တဲ့
အင်အားစုတွေပါတဲ့ခုနကပြောတဲ့ EO လက်မှတ်ထိုးတဲ့အင်အားစုတွေဘက်ကတင်ပြတဲ့အသွင်ကူးပြောင်းရေးအစိုးရဆိုတာဖြစ်ကောင်းဖြစ်နိုင်တယ်ပြုတ်ပြောင်းပြီးမှမကြိုးရင်ကြိုးနိုင်တဲ့အစိုးရမျိုးအစီမံမျိုးနဲ့ဆိုရင်ခင်ဗျားတို့ပုံသဏ္ဍာန်ဖို့ကြည့်ပေါ့ SSC ဘက်ကယုံကြည်စိတ်ချရတဲ့ရတားတူဦးများပါလာမလား SSC ရဲ့တက်တန်းရင်းပုံကူတူဦးများအဲ့ဒီအစိုးရဖွဲ့ကိုဦးဆောင်ပါလားတမရိုငင်းစားတူမဟုတ်ပေနဲ့တခြားအဖွဲ့အစည်းတစ်ခုကပူးပေါင်းလာတဲ့ပုံကိုတယောက်ယောက်ကိုများဝန်ကြီးချုပ်ဖြစ်ဦးဆောင်စေမယ့်အစိုးရများဖြစ်လာမလားအဲ့ဒီမှာပါလာနိုင်တာကတော့ပြင်တိုင်းသားရေးရာတွေကိုပြုတ်ပြုတ်ပြောင်းပြောင်းလက်နက်ကန်ပြည်ပွားကိုမီဒီယာအနေနဲ့လုံနိုင်မယ့်အင်အားစုအခုလက်ရှိပြည်တွင်းမှာဖြစ်နေတဲ့ပြည်ပခါကိုယုံကြည်စိတ်ချစွာတာဝန်တစ်ခုကိုအနှဲနိုင်မယ့်ပုံကိုဗိုလ်ချုပ်မှုကြီးဘက်ကစဉ်းစားထားမှလားတော့နေသူဘက်ကတော့ plan ABC အားလုံးလုပ်ပြီးသားလို့ယူဆပါတယ်လက်ရှိနေသားမှာစီရေဘလောက်တင်းမာနေပြီလဲစီရေအလွန်တင်းမာရင်ဘလို့ပလန်ကိုသုံးပါလဲတိုင်းသားချစ်ချင်မှုပုံမခိုင်မာမှုလိုအပ်တဲ့နေသားဆိုရင်ဘလို့ပလန်ကိုသုံးပါလဲအဲ့ဒီလိုမျိုးစီစဉ်ထားပြီးသားမို့လို့သားလीအစီစီဥက္ကဋ္ဌယုံဝန်ကြီး၄ပါးကိုကြိုတင်ပြီးเนาะဒါဥပဒေရလက်တစ်ကိုရကြီးညာထားပြီးသားလို့သုံးသက်ပါတယ်အဲ့ဒီလိုပြုတ်ပြောင်းပြီးမှအတွင်ကူးပြောင်းရေးကိုဆောင်ရွက်နိုင်မဲ့အစိုးရမျိုးဆိုရင်လာမယ့်ခင်ချင်း6လ2ကြိမ်အတွက်လက်ရှိနေသားရပိုတင့်လျော်ပါတယ်ချောချောရှိရှိကြိုဖြတ်နိုင်မယ်လို့ယူဆပါတယ်ဟုတ်ကဲ့ဆရာအဲ့တော့လက်ရှိအခြေအနေကိုကြည့်မယ်ဆိုရင်စီရေးရတော်တော်လေးဖိအားပေးခံနေရတာပေါ့နော်2029စစ်စီရေးကြောင့်ရှမ်းမြောက်မှာဒါစစ်ကောင်စီကဒေသတော်များလက်လွတ်လိုက်ရတယ်ရခိုင်မြောက်ပိုင်းဆိုလည်းအေရတချို့ဒေသတွေတိမ်းဆီးထားတယ်ပေါ့နော်ဆိုတခြားဒေသတွေလက်ချင်းကြောက်ခံတဲ့အနေထားပေါ့အဲ့တော့ဒီအခြေအနေတွေကိုစစ်ကောင်စီကအရင်ဆုံးပေါ့နော်ကြော်လွှားဖြေရှင်းနိုင်မှဟိုနောက်တစ်ခုကိုသွားမယ့်အခြေအနေပေါ့ဥပမာသူတို့ရဲ့ road map ရရွေးကောက်ပွဲလုပ်တာပဲဖြစ်ဖြစ်ဒီအခြေအနေကိုမကျော်လွားဘဲတော့နောက်အဆင့်ရတော့မဖြစ်နိုင်ဘူးပေါ့နော်ဒီလိုမျိုးသုံးသပ်ရင်မှန်မလားမှန်တယ်လို့သုံးသပ်လို့ရတယ်တည်ငြိမ်အေးချမ်းတဲ့အခင်းကျင်းတစ်ခုကိုမဖော်ဆောင်ပေးပေးနဲ့ဘလို့မှတကောင်စင်းကောက်လို့မရဘူးအဲ့ဒီရဲ့အကျိုးဆက်ကရွေးကောက်ပွဲအတွက်မင်းစင်းဆိုတော့အဲ့ဒီနှစ်ခုပြီးမှပဲလာမယ့်ရွေးကောက်ပွဲကြီးရလက်ရှိအချက်တည်းကကျော်လွားနိုင်မှာအဲ့တော့အဲ့ဒါကြောင့်ကျွန်တော်တို့ခုနလာမယ့်ကာလအစိုးရကြီးအမတန်တာဝန်ကြီးတယ်လို့ကျွန်တော်ပြောတာဟုတ်ကဲ့ဆရာအဲ့တော့အဲ့ဒီအခုရှိနေတဲ့စီရေးအခြေအနေကိုကြော်လွားပြီးတည်ငြိမ်မှခုနကနောက်တစ်ဆင့်သွားမယ်အခြေအနေဆိုတော့စစ်ကောင်စီနဲ့ဒီအခြေအနေမှာစီရေးရပြန်ပြီးတော့အခုက back ပေါ့နော်ပြန်တွန်းပြီးတော့ဒေသတွေပြန်ယူပြီးငါတို့လုံနိုင်တယ်အဲ့ဒီပုံစံနဲ့သူဖြည့်ရှင်းနိုင်လားဒါမှမဟုတ်ဒီအနေထားပဲပေးပြီးတော့အ short ပေးညှိနှိုင်းပြီးတော့တည်ငြိမ်အောင်သူဖန်တီးနိုင်လားအဲ့နှစ်ခုကဖြစ်နိုင်ခြေအများဆုံးကဘာဖြစ်နိုင်မှာဆရာနှမျိုးသွားနိုင်ပါသူဘကကူဆွန့်လွှတ်ရတဲ့မြေပြေရှိတယ်။အဲ့ဒါကိုပြန်ယူမှလာပြန်ယူပြီးမှဆွေးနွေးမှုဟာ leverage power ညင်မြအောင်သူစ조사မှလာဒါ SSC ကပဲသူကပြန်သုံးသပ်အောင်တို့မဟုတ်အခုနေထားမှာဆုတ်ပေးရတဲ့နေထားမှာတစ်ဖက်လက်နက်ကင်ပြီးအောင်ပွေးရနေတဲ့အဖွဲ့အစည်းတွေနဲ့သူဆွေးနွေးမှလာဆွေးနွေးရင်သူဘကဘလောက်ထိပေးရမှာလဲသူ့ငကိုနေရာကိုရအောင်ပြန်ယူပြီးမှတို့မဟုတ်ရနိုင်တဲ့အတိုင်းအထိကိုယူလို့ရတယ်ဆိုတာကိုပြပြီးခါမှဆွေးနွေးပွဲမှာအလျှော့နိုင်ဆုံးသောသူဘကပေးနိုင်တဲ့အနေထားရခိုင်တို့ဘလောက်ဖြစ်ကိုသူပိုင်းပြန့်ပြတ်ပြတ်လုပ်ပြီးပြီလဲဆိုတာသူ့ရဲ့ကဏ္ဍနဲ့သွားနိုင်တယ်အဲ့ဒါကြောင့်လာမယ့်အစိုးရပုံကရမ်းမှာကာကွယ်ရေးနဲ့လုံခြုံရေးနဲ့ပတ်သက်တဲ့အင်အားစုတစ်ခုကတည်တံ့သွားနိုင်တယ်ငြိမ်းချမ်းရေးနဲ့ပတ်သက်တဲ့တိုင်းဒေသကြီးရနဲ့ပတ်သက်တဲ့ကဏ္ဍတစ်ခုကတည်တံ့သွားနိုင်တယ်အဲ့ဒီနှစ်ခုကိုညှိနှိုင်းနိုင်တဲ့အင်အားစုတွေအစ်စစ်စီမှာရှိနိုင်အခုလက်ရှိအခြေအနေကိုကြည့်မယ်ဆိုရင်ဒီတော်လိုင်းအင်အားစုတွေကပေါ့နော်ဆက်အာဏာရှင်အမြင့်ဖြတ်ရေးဆိုတဲ့ဒီလက်ရှိစစ်တပ်ကိုချေမိုးရေးလမ်းကြောင်းကအခုတည်းပို့ပြီးတော့ပေါ့နော်ရှေ့တိုးလာမယ်အောင်မြင်လာခဲ့မယ်ဆိုရင်အခြေအနေတွေကဘာတွေဖြစ်လာနိုင်လဲဆရာတို့ရဲ့အခုရွေးကောက်ပွဲဆိုတဲ့လမ်းကြောင်းစဉ်းစားချက်တရားရောအပြောင်းလဲဖြစ်သွားနိုင်လားအဲ့ဒီပုံမှာဘာပြောနိုင်မလဲအဲတကယ်လို့များခင်ဗျားမေးတဲ့မေးခွန်းပို့တယ်အဲတော်လိုင်းရင်အင်အားစုတွေကအောင်မြင်လာမယ်ဆိုရင်ရွေးကောက်ပွဲတည်ဖြစ်လာနိုင်ခြင်းနေတော့ပို့တကယ်လို့ SSC ဒီတင်ကြီးအေဂျင့်ပြီးမှရွက်ောက်ပွေးကြီးတခုကိုကျင်းပနိုင်နေဆိုရင် SSC ရဲ့ထွက်ပေါက်ခြေခံဥပဒေရဲ့ထွက်ပေါက်တခုကိုရသွားမယ်အဲ့ဒီလိုကာလမျိုးဖြစ်ခရင်လို့ပို့ကောင်းတာတဲ့အဲ့တော့တိုင်းသားအင်အားစုတွေနဲ့ဒီတော်လိုင်းအင်အားစုတွေရဲ့ညီကုန်းချုပ်ချက်ဖြစ်တဲ့ဒီစစ်အာဏာရှင်ကိုမြစ်ဖြတ်ဖြိုချလိုက်မယ်ဆိုရင်ခုနတိုင်းပြည်ကိုပြန်ပြီးတော့ Federal Democratic နိုင်ငံတော်ကြီးတည်ဆောက်နိုင်မှာမဟုတ်လားရှိနေတဲ့ဒီပြဿနာတွေအကုန်ရှင်းသွားနိုင်မဲ့အခြေအနေမဟုတ်ဘူးလားချောချဘုကနံပါတ်1တော်တော်ခက်တယ်ဗျဖြစ်နိုင်ချေရခိုင်တို့နေပါတယ်ကျွန်တော်တို့သုံးသက်ချက်ညံမိန်တလောက်ကိုပြောရမှာချောချဘုအမတန်ခက်ပါတယ်ပြောင်းလဲသွားအောင်ဘယ်လိုစီရင်ညှိနှိုင်းရမှာလဲဆိုတဲ့ဥစ္စာကျွန်တော်တို့နဲ့ဒေါအောင်ဆန်းစုကြည2017လောက်တွေ့ကြတဲ့ကဒီတိုင်းသွားခဲ့တာမြန်မာတပ်မတော်ရဲ့လက်ရှိအနေအထားကိုဘယ်လိုပြောင်းကြမှာလဲ
နိုင်ငံရေးထဲမှာကျွန်နေပြီးပြီကီရွန်းပြည်ပကနွန်ထဲမှာနစ်နေပြီမြန်မာနိုင်ငံကီရွန်းပြည်ပကနွန်ထဲကမြန်မာနိုင်ငံတစ်ခုလုံးကိုဘလို့နောက်ဆုတ်ပြီးမှကယ်တင်ကြမှာလဲအဲ့တော့အခြေခံဥပဒေအရပဲဒီပြဿနာကိုဖြေရှင်းနိုင်တယ်တမလို့ဒီလက်နက်ကိုင်ပြည်ပကကနောက်ဆုတ်နိုင်အောင်နိုင်ငံရေးတွေကနောက်ဆောက်နိုင်အောင်အခြေခံဥပဒေအရသူ့ကိုပြန်ပြီးတာဝန်အနှံ့ဖို့လိုအပ်တယ်2008နဲ့မဖြစ်နိုင်2008ကိုကြော်ပြီးမှဘလို့ပြီးရင်နိုင်ငံရေးတွေကတတ်မလို့နောက်ဆုတ်မှာလေအမုန်းနဲ့မဟုတ်ဘူးစစ်ကတော့နှစ်ပေါင်း80ကျော်လောက်ဖြစ်ပြီးပြီဒါပေမဲ့ဒီအမုန်းတရားကိုနောက်ကိုပို့ပြီးမှဘလို့ချစ်ကြည်မှုခိုင်ခိုင်မာမာနဲ့အမျိုးသားပြန်လဲရင်ကြားစီအောင်တို့တွေဘလောက်ပေးမှဖြစ်တော့မှာလဲဆိုရခံယူချက်အပြည့်နဲ့သွားမှာပဲလက်ရှိနိုင်ငံရေးနေသေးကကျွန်နေတဲ့တတ်မလို့နောက်ကိုဆုံးမှာဖြစ်ပြီတဖက်ကမြန်မာတပ်မတော်ဖက်ကလည်းဒီလက်နက်ကင်ဒေါ်လာရဲ့အကူစီနှစ်ပေါင်း80ကျော်လာပြီးပြီကိုလေးမနိုင်ဘူးသူလေးမနိုင်ကိုလေးရှုံတယ်သူလေးရှုံတယ်ပြည်သူနာတယ်အခုကျေလက်တချို့မြို့ပြတွေတိမ်တာရောစီးတာရောနေရာဆွန့်ခွာတာရောဒုက္ခတွေဖြစ်တာရောကြည့်တဲ့အခါမှာလမ်းခီးတွေပြတ်တောက်တာရောကိုကြည့်တဲ့အခါမှာကျွန်တော်တို့ကဘာအနှံ့မှာဖြစ်နေတဲ့ဥမာဆီးရီးယားရောလီဗျားရောစသဖြင့်ပေါ့အခုဂါဇာစထရစ်တို့ကိုမြင်နေရတယ်လို့စိတ်ထဲမှာစွေးမိလူလူဘလောက်ထိခိုက်သွားကြပြီလေမြို့ကြီးပြတ်သွားရင်နှစ်80လောက်ပြန်တီဆောက်ရမယ်ပညာရေးကျမ်းမာရေးလူမှုဖွံ့ဖြိုးတိုးတက်ရေးကဏ္ဍစီးပွားရေးကဏ္ဍတစ်ခုလုံးကိုဘလို့တီဆောက်ကြမှာလဲဆိုရယ်နိုင်ငံရဲ့လက်ရှိပေးထားချက်မြို့ပြတ်ရွာပြတ်လက်ရှိဟာသွေးတန်တရေးနဲ့နှစ်ပေါင်းဘလောက်ကြာပြီလဲဒါတွေကိုသာမြင်ပြီးမှရုံးဖက်ခြင်းတယ်ဆိုရင်ခုကာလဟာနှစ်ဖက်ကြည့်နိုင်ဖို့လွယ်ကူဆုံးများဥမာ FNCC ဘက်ကဝါကောင်းဆောင်ဟဲ့လားမိုင်းလားစသဖြင့်ပါတင်တာပေါ့အေးအေးတစ်ဖက်ကထိုးပြီးသား RCSS ခြေကပါတင်တာပေါ့အများသိကြတဲ့ဟလာဒီမဘက်ကငင်းကြရင်နဲ့ပတ်သက်လို့လုပ်နေကြတဲ့တချို့ပုံကူကြီးတွေရှိကြပါတယ်တင်းကြီးအေးဂျင့်နဲ့အခင်းချင်းလေးတစ်ခုနဲ့ရွေးကောက်ပွဲကာလတစ်ခုဖြတ်ကျော်ပြီးမှဒီအချက်ဒီကိုကြိုလွှားဖို့အတွက်လဲ SSC မြန်မာတက်မလို့ကိုခွင့်ပြုတင်တယ်ကိုသွားခြင်းနဲ့လမ်းရောက်အောင်လေးပဲအတူသွားတင်တယ်ဟုတ်ကဲ့ဆရာအဲ့တော့ကိုလာမဲ့တရနေ့ကဖေဖော်ဝါရီတရနေ့ကစပြီးတော့ပေါ့နော်2024မှာဖြစ်နိုင်ခြင်းအရှိဆုံးပေါ့နိုင်ငံရေးခင်းချင်းဓမ္မမို့အလှည့်ပြောင်းတစ်ခုကိုဆက်အနေနဲ့ဘယ်လိုမျိုးပုံဖော်မျှော်လင့်ထားလဲဆရာကျွန်တော်စိတ်ထဲမှာပို့လေဟိုကျွန်တော်တို့ဖြစ်စေချင်တာကိုပြောတာပါ SSC မှာတော့ plan ABC ရှိမှာပို့ဗျာဒါပေမဲ့ဒီအများပြန်ကြည့်1962မတ်လ2ရက်နေ့မှာတော်လှန်ရေးကောင်စီအာဏာသိမ်းလာတယ်ဒေသကွန်ဖွဲ့စည်းပုံကြီးကိုသွင်းပြလိုက်တာပေါ့ဗျာအဓိကအကြောင်းကရောက်သေးကြဖို့လက်တလုံးမလိုလို့ပြောတယ်အဲ့ဒါအကြောင်းရင်းကပြည်ထောင်စုပြိုကွေးမှာကြောက်လို့အဲ့ဒီကိုနောက်ပြန်ဆုတ်ရင်ဟာချမ်းမူပြည်ထောင်စုစစ်စစ်မူဆိုတာကိုဆွေးနွေးတဲ့ကဏ္ဍအဲ့တော့ဖက်ဒရယ်ပြည်ထောင်စုကိုတိဆောက်ဖို့တွားမှာပဲဖြစ်မယ်ဆိုတဲ့တိုင်းရင်းသားတွေရဲ့တောင်းဆိုချက်တစ်ဖက်ကဖက်ဒရယ်ဒီပြည်ထောင်စုကိုရောက်သေးကိုကြောက်အောင်တွန်းထုတ်လိုက်တဲ့ဥစ္စာဖြစ်တယ်ပြည်ထောင်စုပြိုကွေးလို့မယ်ဆိုတာနဲ့အာဏာယူတယ်နှစ်ပေါင်းဘလောက်ကြာအခုနိုင်ငံရဲ့အချက်ဒီစီရေးချက်ဒီဖြစ်လာတယ်။အဲ့တော့ပြည်ထောင်စုကြောက်ထေးကြတော့မယ်ဆိုရယ်လက်ရှိအနေထားမှာဘာနဲ့ပြန်ကင်မှာဒီဖက်ဒရယ်နဲ့ပဲပြန်ကင်ရအောင်။အဲ့တော့ကြောက်ထေးကြမယ်ဖက်ဒရယ်ဆိုတာနဲ့အာဏာယူလာခဲ့တယ်။အခုတကယ်ကြောက်ထေးကြကနေလက်တလုံးအလိုရောက်နေပြီ။ချုပ်တော့အားလုံးဟာဒီကြောက်ထေးကိုမကြအောင်လက်တွဲညီညီညာညာနဲ့ပေးသင်းပေးထိုက်တဲ့အခွင့်အရေးတွေ၊ဓာတုအခွင့်အရေးတွေ၊တရားမျှတမှုတွေ၊ပုတ်ထီးပုတ်မတွေနဲ့ပို့ပြအခြေခံဥပဒေရရပိုင်ခွင့်တွေကိုအားလုံးသဘောတူရေးဆွဲပြီးမှပြည်ထောင်စုကြီးကိုပြန်ကင်နိုင်တဲ့ဖက်ဒရယ်မူတစ်ခုနဲ့ဒီပြည်ထောင်စုကြောက်ထေးမကြအောင်ကျွန်တော်တို့ညီညီညွတ်ညွတ်နဲ့လက်တွဲပြီးမှမှကေနိုင်တယ်။ဘလောက်ပဲနာကျင်စရာရှိရှိပို့ကျွန်တော်တို့လက်ဆွေးနှုတ်ဆက်ပြီးမှတိုင်းပြည်ကိုပြန်တည်ဆောက်ဖို့အတွက်အချိန်ကောင်းတစ်ခုဖြစ်တာအသုံးချတတ်ကြမယ်ဆိုရင်လက်ရှိကာလဟာအကောင်းဆုံး။အဲဒါကြောင့်တမန်နေကဥက္ကိုကြီးကပြောပါတယ်။အစိုးရကဆိုရပဲနိုင်ငံတို့ဟာနိုင်ငံတို့နိုင်ငံတို့ကိုတည်တံ့စေခြင်း။အဲ့ဒါလိုပဲဗိုလ်ချုပ်မှုကြီးမင်းအောင်နိုင်ကလည်းပြောတယ်။အစိုးရကိုပြောပါနိုင်ငံတော်ပေါ်မှာတစ္ဆာရှိပါအစိုးရဒီဆက်ဆက်ပြောင်းဆိုစင်တူရဲ့စကားတွေကိုပြောနေကြတဲ့ကာလပုံပါအဲဒါကြောင့်မြန်မာနိုင်ငံတော်ကြီးတည်တံ့ခံရင်းစီရင်နေနှစ်ပေါင်း80ကျော်လက်တွဲလာကြတဲ့အခွင့်တူမရခဲ့လို့မငြိမ်မျှခဲ့လို့ဖြစ်နေတဲ့ပြည်တွင်းပြည်ပခန့်အားလုံးကိုနိုင်ငံရေးအဖြစ်အခွင့်တူအောင်တရားမျှတမှုလွတ်လပ်မှုအားလုံးကိုပေးနိုင်တဲ့အနေအထားတစ်ခုကိုဖြစ်အောင်ဒီကာလကစပြီးကျွန်တော်တို့အားလုံးစိတ်တူကိုယ်တူလက်တွဲပူးပေါင်းမဆောင်ရွက်နိုင်ဘူးလားရှာလေးတိုးတက်အောင်ရခိုင်လေးတိုးတက်အောင်ဗမာလေးတို့တောင်းမွန်လေးတို့တောင်းရှင်လေးတို့တောင်းကရဏီလေးတို့တောင်းကရင်လေးတို့တောင်းပေါ့ဗျာပချင်းလေးတို့တောင်းဟုတ်လားဒါတွေအားလုံးဟာလက်ရှိကျွန်တော်တို့အခြေအနေအားလုံးကိုအမှန်တိုင်းသုံးသပ်ပြီးမှအားလုံးနိုင်အောင်သူနိုင်ကိုနိုင်ဖို့ပြင်နေအားလုံးနိုင်အောင်ပြည်ထောင်စုကြီးတစ်ခုလုံးနိုင်သွားအောင်ကျွန်တော်တို့အားလုံးပြည်ထောင်စုကိုအနိုင်ပေးလိုက်ရင်မကောင်းဘူးလားဒါလေးတွေကိုစဉ်းစားပေးစီခြင်းပါ
โอเคတော်ရအောင်ကျေးဇူးတင်ပါတယ်အခုလိုမျိုးအခြေအနေကိုသုံးသပ်ပြီးတော့ကိုယ့်ရဲ့သဘောထားတွေကိုရှင်းလင်းတင်ပြပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာโอเคဗျာကျေးဇူးတင်ပါတယ်